မင်္ဂလာပါဒီနေ့တော့ကြည်ဟာခနေနဲ့ဆောင်းပါမယ်ခနေမစားရမ်းကြနေတာပါခနေရှိရခနေပန်းခနေမလို့အခေါ်ရမှာခုမစားသေးသေးကြနေပါပြပဲတယ်မှာမစားနေလို့မွေးနေငယ်ဝဆိုလို့ရှိရင်ခနန်းစားတာလေအလုပ်ရှုပ်တယ်လို့ပြန်တော့မယ်ကြီးလာတော့ခနန်းစားရင်းကြိုက်တယ်ဟိုတာအဲ့တော့တန်နာစတန်ဘရိုကိုလီခေါ်တော့နော်။ဘာလို့ကြော်ရလဲ။လို့။ဟိုကတော့ပူပူနေ။ကတော့ဘရိုကိုလီနဲ့ခိုင်နိုင်နေရောတာအရာလေးမျိုးသား။လမ်းမှာတော့ပြောလေတန်းန်းပြောလေဘလို့မဟုတ်အိုးယူပြပြောရအခွန်အမိုင်မှာဒါတော့သိမရှိအဲ့ဒီဖုန်တယ်မှာဆိုရင်ခဏနဲ့ရေပွဲတန်းဆုံအော်ဒီယံတူတူမျိုးရင်းနဲ့ပန်းခမိုင်းနဲ့ကြော်တာ
ช่วยจ้ะเนาะกระนั้นซาลูเฉยต้องชูลงใจจ้ะเนาะแต่กระนั้นตาซาลูก่อนนะอุดมโยนอายุทุกข์ได้อะข้อทุกข์ได้อายุด้วยอะข้อทุกข์ได้กระนั้นซาลูเฉยนั่นแหละอันนี้ถ้าดีรู้ฮาปูซาลูก่อนนะกันนั้นจะดีมากกันนั้นมันสลายใจสูงนะฮอปโปรเทียกันนะในใจดำปูใจดำเลยกันนั้นสูงเนี่ยกงใจดำอยู่เรียนสายคุณยมใจผมพับฉันเลยใช่รู้สิเลยใจแล้ว